ဆရာဘာသက်ဆွေကြီးအပြိုမားနဲ့မောက်ဆိုးနေရနောက်ပိုင်းဒေသတွေယခုတိုင်ထိုအကြောင်းကိုပြောမဆုံးဖြစ်နေကြဆက်ဖြစ်သည်တယောက်နဲ့တယောက်ဆင်ခဲဆင်ခဲပြောကြသဖြင့်အခြားဒေသများတွင်လည်းပြောနေမည်ဟုယူဆနိုင်ပါသည်ဒီဟန်တောလိုက်စကန်တစ်ခုတွင်အချိန်တော်ကြာနေထိုင်လင်ဖြစ်စေတောင်ပေါ်မှလူများလာရောက်လျက်ရှိသောစားတောက်ဆန်ဒီဇိုင်းတွင်နေထိုင်ပြီးထိုလူများနှင့်စကားဝိုင်းဖွဲ့မိလျက်ဖြစ်စေတယောက်ကသင်အားထိုအကြောင်းကိုပြောပြပေးလိမ့်မည်ထိုလူသည်ယခင်ကထိုအကြောင်းကိုမပြောခဲ့ဘူးတကယ်တို့အေးစေးတင်ကြိမ်စွာပြောပေးလိမ့်မည်အဖြစ်ပြက်အဓိကဆက်ကောင်များမှာဒေးဗ်ဟန်ဒါဆန်နဲ့လိန်ဘက်ကာတို့ဖြစ်ကြသည်နှစ်ယောက်လုံးသည်တောင်ပေါ်မြို့ကလေးတွင်မွေးဖွားကြီးပြင်းခဲ့ကြပြီးအသက်30မပြည့်သေးသောလူရယ်များဖြစ်ကြသည်ဒေးဗ်မှာအေးစေးတင်ကြိမ်သို့သောရှက်ကြောက်ခြင်းတွန့်ဆုတ်ခြင်းအောက်တန်းနောက်တန်းကြခြင်းတော့မရှိပါဘူး။ထိုဒေသမှာလူများကတရားစိတ်ထိခိုက်လွယ်သူဟုတည်ထားကြ၏။ကျောင်းပညာကိုအထက်တန်းကျောင်းဆင့်အောင်မြင်အောင်တက်မြောက်ခဲ့တော်လဲစာအုပ်တအုပ်နှစ်အုပ်လောက်သာဖတ်ဖူး၏။သို့သောမုတ်ဆိုးကောင်းတယောက်တော်ဖြစ်၏။စိတ်ရှိပြီးအာယုံစူးစိုက်မှုကောင်းသည်။တားကောင်နောက်သို့ခြေရာခံလိုက်ရတွင်တော်၍တနက်ပြစ်လက်တဲ့သည်။တားကောင်ရလေသူရတဲ့တွေကိုယူသည်ပင်ကိုမှုတ်ဆိုအရေချင်းပြည့်စုံသူဖြစ်သည်လိမ့်ဘက်ကမှာသူနဲ့မတူပေသူတို့နှစ်ယောက်တွဲနေတော့လဲမိတ်ဆွေများမဟုတ်ခဲ့ကြပေသူလဲမုတ်ဆိုးကောင်းတယောက်တော့ဖြစ်သည်သူတို့နှစ်ယောက်တွဲပြီးတောင်ပေါ်တွင်တမင်လိုက်ကြ၏တခါကသူတို့သည်ဝဝင်တကောင်ကိုရခဲ့ကြ၏လိမ့်ဘက်ကအလွန်ကြုံတောက်ပြီးဝဝင်ကိုသူပြစ်တတ်ခဲ့သည်ဟုလူတိုင်းကပြောပြ၏လိမ့်သည်အယသမားစကားဖွာသူတာဝင်မဲ့ပြောဆိုတတ်သူဖြစ်သည်အနှဲငယ်စိတ်တော်သာတည်သည်အမဲလိုက်ဝါသနာပါဘုံနှင့်တောင်ပေါ်တွင်လှဲ့လေသွားနေခြင်းကိုနှစ်ယောက်စလုံးနှစ်ချက်ကြ၏မြို့သို့ပြန်ရောက်လေမတွဲကြထိုမြို့တွင်ဆယ်လီဆိုသောမိန်းကလေးတစ်ယောက်လည်းရှိသည်စားတော့ဆိုင်ပန်းရှင်သမီးဖြစ်သည်တခါတရံသူမကိုယ်တိုင်စပွဲထူတက်သည်ငယ်ရွယ်ပြီးအလွန်ချောမောလှပသူလေးဖြစ်သည်စကားပြောချိုသာသည်နူးညံ့သိမ်မွေ့သည်လိန်သည်စားတော့ဆိုင်နှင့်အရက်တော့နေကြဖြစ်သည်ဖြင့်ဆယ်လီနှင့်တွေ့မြင်နေကြဖြစ်သည်ကြွားဝါပြောဆိုပြီးဆယ်လီကိုနူးလေးရှိသည်သူသည်အခြားမိန်းကလေးများကိုလည်းဤကဲ့သို့ပြောလေးရှိသည်ဒေးဗ်ကလည်းဆယ်လီကိုကြိုက်သည်အခြားလူများအရက်တောက်ချိန်တွင်အရက်မတောက်ဘဲဆိုင်ကိုလာရမှသူရှက်နေတသည်ထို့ကြောင့်ဆိုင်ကိုလာခဲ့သည်ထို့ကြောင့်ဆယ်လီနှင့်တွေ့ကြုံရမှုနည်းလေသည်ဆယ်လီကိုအဝေးမှသာလှမ်းမြော်ကြည့်နေလေရှိလိန်ကသူရသောအခွင့်အရေးကိုကောင်းကောင်းအသုံးချခဲ့၏နောက်ဆုံးတစ်ခေါက်နေဖြင့်သူတို့နှစ်ယောက်တောင်ပေါ်သို့အမဲလိုက်သွားချိန်တွင်လိန်သည်ဒေးဗ်အားတခုခုပြောပေးလိမ့်မည်သို့မဟုတ်လောက်လိမ့်မည်ဟုလူများကယူဆနေသည်အော်တိုဘာလဖြစ်သည်ဒေါ်တွင်ရှိသစ်ပင်များသည်ခြောက်သွေ့ပြီးတိတ်ရွံ့များနေမြန်းနေဆောင်းရသည်ဖြစ်သည်ဖြင့်မြူများဝေဆိုင်နေတောမှာတိတ်ဆိတ်နေသည်လိန်သည်သူတနက်ပြောင်းဝမှရန်ကိုများကိုတုတ်နေသည်ဘာဖြစ်လို့ငှက်တွေကိုပြစ်နေတာလဲဒေးဗ်ကသဘောမချဟန်ဖြင့်ကြည့်ပြီးမိသည်ငါတော့နားမလည်နိုင်အောင်ဖြစ်နေပြီခွာပြစ်ရှင်လို့ပြစ်တာပေါ့ကွာလိန်ကဖြေသည်ငါကဘာပဲဖြစ်ဖြစ်ပြစ်ချင်တာတော်ထဲမှာလှုပ်ရှားနေတဲ့အရာအားလုံးကိုပဲစုပါတော့လူဆိုရင်လည်းပြစ်ပါမယ်လားလိန်ကသူ့ကိုပြုံးပြသည်သူတို့ဆက်လျှောက်လာကြသည်တခါတလေမင်းစကားပြောကခလေးဆန်တယ်ကွာလိန်ကကောင်းရမည်ပြောသည်နှက်တွေကြီးဆိုင်လို့ပြောတာမဟုတ်ဘူးတနတ်တန်ကြောင့်အနီးနာတမင်တွေလန့်သွားမှဆိုးလို့ကဒီဘက်ဝင်းကျင်မှာတမင်မရှိဘူးဒီတောင်ပေါ်မှာဒီပြည်နယ်မှာဟိုးဘုရားသခင်ဖန်ဆင်းထားတဲ့ကဘာအမြေကြီးပေါ်မှာတမင်မရှိတော့ဘူးဟဲ့တိလားဒေးဗ်သည်လိန်နောက်မှလိုက်ရင်သူ့ကြဲပြန့်သောပခုံးများကိုကြည့်နေသည်လိန်ကစကားဆက်ပြောပြန်သည်
သူသည်မနှက်မိုးလင်းကလေးကစကားပြောနေတော်ရဖြက်စီးနေသောချောင်းကလေးတစ်ချောင်းကိုတွေးချင်းသို့မဟုတ်ငှက်တစ်ကောင်ကိုပြစ်ခတ်ချင်နေသောစကားပြောချက်တည်းသည်လူဟာလဲသားကောင်ပဲမင်းသနက်ကန်ပြီးငါးနောက်ကလိုက်လာတာကိုတော့ငါစိတ်မချအောင်သူကရန်လိုသားဖြစ်ပြောသည်ငါတစ်ခုအဖြစ်မင်းဆယ်လေးကိုရလိုက်မယ်မင်းတို့သူမာလဲသဘောကျတယ်ဆိုတာမင်းသိပါတယ်ဒါပေမဲ့ငါနဲ့ရှင်မင်းကဒုတိယလူပဲတညတော့သူမငါ့ကိုပြောခဲ့တယ်ကျမဒေးကိုသဘောကျပါတယ်ဒါပေမဲ့ရှင်နဲ့ရှင် तू ကဒုတိယလူပါတဲ့ Dave ကပါဇက်ပိတ်ပြီးနောက်ကလိုက်နေထိုစကားမျိုးကိုတနေ့လုံးကြားနေတော့ကြောင်းနားကြီးလှလိုက်ပြီဒါကြောင့်ငါ तू မောက်ပြောခဲ့တယ် Dave ကနောက်ကကတ်လိုက်နေတဲ့အတွက် तू ကထိတ်ကိုတက်လာပြီးငါဒုတိယလူမဖြစ်ခင်လက်ထက်ကြမယ်လို့လီနန်းကပြောပြသည်ဒါဆိုငါစားတော့ဆိုင်ပန်းရှင်ရဲ့တမတ်ဖြစ်ပြီးအရက်တွေတောက်နိုင်ပြီပေါ့ကွာငါ့ကိုရံမစနဲ့ကွာ Dave ကတူတူတောင်းပြောသည်ရံစတာမဟုတ်ဘူးအခြေအနေကိုမင်းသိအောင်ရှင်းပြနေတာကွာမင်းက तू မောက်လက်ထပ်ဖို့အထိမရည်ရွယ်ပါဘူးကွာမင်းကြောင့်မင်းသိပါတယ်လိန်ကနောက်လှည့်ပြီး Dave ကိုကြည့်သည်မင်းဘာကြောင့်ဒီလိုပြောတာ तू ကမင်းသည်ငါစိတ်ထဲကရည်ရွယ်ချက်ကိုမင်းကဘယ်လိုလောက်သိတာလဲအေးမင်းရဲ့ရည်ရွယ်ချက်ကကူရီယာမင်းပြောခဲ့သလိုပဲစားသောဆိုင်ပန်းရှင်တမတ်ဖြစ်ဖို့ပဲဆယ်လီကိုအဓိကမထားဘူးဆိုတာမင်းသိပါလေလိန်ကရဲပြီးဗပြိုင်းမွေးများပေါက်စားပြုတ်နေသည့်သူ့ဘားကိုလက်ဖြစ်ပုတ်နေဒေးဒေးဒေးသူကသဘောကျသလိုရေရွတ်နေသည်မနာလို့မဖြစ်ပါနဲ့ကွာတော်ထဲမှာမနာလို့ဖြစ်တဲ့ပြိုင်ဘက်နဲ့အတူနေရတာကိုငါသဘောမကျဘူးအထူးသဖြင့်မင်းတို့တနက်ပြတော်တဲ့လူနဲ့ပေါ့ဒေးကစိတ်မရှိတဲ့လူတပြင်းချသည်ကဲငါတို့တမင်နောက်ကိုလိုက်ပါလားဒီမှာရက်ပြီးအတိတ်မှမရှိတဲ့စကားတွေပြောနေမှာလားအေးပါငါအချိန်တွေအမှန်တိုင်းမင်းတိအောင်ပြောတာပါကဲသွားကြစို့သူတို့ဒီတောင်းတို့ဆင်းသည့်ကြောက်တောင်ထူဆဲသည့်လမ်းတိုင်းဆင်းလာကြကြ၏အောက်တွင်လမ်းမကြီးရှိနေသည်ငါတို့တောင်းရဲ့တစ်ဖက်ကိုသွားတင်တယ်ဒေးဗ်ကပြောသည်ငါတို့အဲ့ဒီကိုသွားမှာပါအဲ့ဒီဘက်ကိုမြို့ရမုံဆိုးကြီးမသွားတတ်ကြဘူးကသူတို့ဒီခြုံတဲ့ပိတ်ပေါင်းများကိုတိုးဝေးလမ်းပေါ်ထွက်လာကြကြ၏သူတို့ဖြက်ကူးနေကြ၏ကားတစ်စီးမောင်းလာပြီးအနည်းတွင်ရက်လာသည်မြို့မှလူများဖြစ်ပြီးအမဲလိုက်ဝတ်ဆောင်တင်များဝတ်ထားကြသည်ကားမောင်းသူကတကားပေါက်မှခေါင်းပြူကြည့်သည်ခပြားတို့တော်လေးရောက်နေကြပြီလားဗျသူကမေးသည်နှစ်ရက်ရှိပြီလိန်ဟာဖြစ်သည်တမင်တကောင်းမှမတွေ့ဘူးအရေးရောက်တာမမြင်ရဘူးဗျာအာဒါဆိုခပြားတို့မတိသေးဘူးနဲ့တွေ့တယ်ဒီနီးနားမှာလူတက်သမားတယောက်ရောက်နေတယ်လို့ပြည်နယ်ရဲတပ်ဖွဲ့ဝင်တွေကကျွန်တော်တို့မနက်ကပြောပြတယ်ဗျတတိထားဖို့လဲမှားလိုက်တယ်တေချာတတိထားပါဗျာလူတယောက်ကရှေ့တိုးရေးပြောပြန်သည်လူတက်သမားတယောက်ဟုတ်လားလိန်ကမယုံကြည်သလိုရေချွတ်သည်ခမားဆိုလိုတာယူသွတ်သွားတဲ့မုတ်ဆိုးတယောက်လားမုတ်ဆိုးမဟုတ်ဘူးဗျလူတက်သမားဗျာသမားတိုက်ပြီးလူတက်သွားတယ်လို့ရဲရပြောတယ်။ "तू आ ဒီနီနာပတ်ဝန်းကျင်ကတော်တဲ့ဝင်သွားတယ်"တဲ့။ဒီပတ်ဝန်းကျင်ပါလား။ Dave ကမေးသည်။ "ဟုတ်တယ်။ဒီပတ်ဝန်းကျင်ပဲ။မတင်ကားစရာကောင်းတဲ့လူတယောက်ကိုတော့မတွေ့ဘူးလား။ဟွန်း။လူတယောက်မှမတွေ့ဘူး။လိန်ကဖြေသည်။သူ့ပုံတရားဘယ်လိုလဲဗျ။ Dave ကမေးသည်။လူကောင်ကြီးတယ်လို့ရဲရပြောတယ်။တကယ်လို့လူကောင်ကြီးတယ်။ဘလူးတကောင်လို့ပဲ။သူယူနေတယ်လို့လည်းပြောကြတယ်။နေပေါ့။သူယူနေတယ်လို့သူတို့ဘယ်လိုသိတယ်လဲ။လိန်ကမေးသည်။ကျွန်တော်လည်းဘယ်လိုသိနိုင်မှာလဲဗျာ။ကားမောင်းသူကပြောသည်။ကျွန်တော်တခြားနေရာသွားရေးမဲလိုက်မယ်။လွတ်နေတဲ့လူသက်သမားမရှိတော့တော်ထဲမှာအန္တရာယ်တော့ရှိတယ်။ဒါအချက်ချက်လား။လိန်ကမေးသည်။ကျွန်တော်တို့ဘယ်သူနဲ့မှမတွေ့ဘူးဆိုတာယုံပါ။ဒေးဗ်ကပြောလိုက်သည်။ဒီအကြောင်းကိုလူတိုင်းသိတယ်ကားမောင်းသူကပြောသည်သူ့ကိုဖမ်းမိပြီမှာခမရအမဲလိုက်တဲ့နေဗျဟုတ်ပါတယ်လိန်ကပြောသည်ကဲကျွန်တော်သွားမယ်ကားမောင်းသူကလက်ကင်မင်းနောက်တွင်ကိုကိုတက်မဲ့စွာပြန်ထိုင်ရင်းပြောသည်အခုမှဆက်ပြီးခီးထွက်လာတာကျေးဇူးတင်ပါတယ်ဒေးဗ်ကနှုတ်ဆက်သည်ခမရဒီပြေမှာအမဲလိုက်ရင်လဲယူနေတဲ့လူသက်သမားကိုတော့သတိထားကြပြုကားမောင်းသူက
ူ့ကိုမနစ်သက်လို့ကြည့်ပြီးကားမောင်းထွက်သွားတော့၏သူတို့သည်လမ်းလေတဲ့ရဲ့ရဲ့တဖြည်းဖြည်းဝေးသွားသောကားကိုကြည့်နေကြ၏သူတို့မြင်ကွင်းမှကားပြတ်သွားသောအခါတက်ကိုတရားကြည့်လိုက်ကြသည်ယူနေတဲ့လူသက်သမားလိန်ကလှမ်းပြောင်းသလိုပြောသည်ဘလူးတဲ့ဒီလူတော့ကြောက်နေမှုရတယ်ဒေးဗ်ကပြောသည်သူအမှန်ပြောရလို့တော့ငါထင်တယ်လူငယ်တယောက်ကသူ့ကိုချောက်လိုက်တာလည်းဖြစ်နိုင်မယ်ဖြစ်နိုင်ပါလေဒါမှမဟုတ်ရဲတပ်သားကတော့ချင်းချောက်ပြောမှာမဟုတ်ဘူးတောထဲမှာမြို့ဝမုတ်ဆိုးတွေထက်လူသက်သမားဒါမှမဟုတ်အယူတယောက်တွေ့ဖို့များတယ်ကဲတားကြဆိုကွာသူတို့သည်အခြားတောင်ပေါ်သို့တက်ခဲ့ကြ၏တစ်ပင်များမှာတစ်မှအမျိုးအစားဖြစ်ပြီးအရွက်များဝေးစားသိသိနေသည်အက်စတာချုံမှုများကိုတိုးဝေးမြင်မာသောမေဘယ်ပင်များအောက်မှဖြတ်တန်းလာခဲ့ကြသည်အရေးများထိုးကြနေမကြခင်ပေါင်လာတော့မယ်ဒေးဗ်ကသတိပေးသည်မင်းမြို့ပြန်သွားခြင်းလို့လားလိန်ကမေးသည်မဟုတ်ဘူးငါမြို့ပြန်ဖို့ပြောတာမဟုတ်ဘူးဒေးဗ်ကလိန်မျက်နှာကိုစိုက်ကြည့်ပြန်ပြောသည်လိန်ဘာကိုရည်ရွယ်ပြောမှန်းသူသိသည်လူသက်သမားကမင်းကြောက်နေပြီလို့ငါထင်တယ်။မင်းလည်းသူ့ကိုကြောက်မှာပါ။မင်းကိုယ်လည်းမြို့ပြန်သားကြည့်တယ်မဟုတ်လား။ဒေးဗ်ကပြန်ပြောသည်။လိန်ကရက်ပြီးသူ့ကိုလှည့်ကြည့်သည်။မြို့မှာငါ့ကိုစောင့်နေမဲ့မိတ်ဆွေတယောက်ရှိပေမဲ့ဂီယူမဆိုင်ဘူး။သူ့စကားကြောင့်ဒေးဗ်မျက်နှာရဲကနေဖြစ်သွားသည်။ဒီကြောင့်ထမပြောနေတော့ကွာ။ဒေးဗ်ကပြောသည်။မင်းကိုငါတားပါတယ်နော်။ငါတကယ်ပြောနေတာငါမမိတ်ဆွေတွေအများကြီးရှိရဲကွာလင်းငါပြန်ပြောသည်ဆယ်လီကမင်းကိုလက်ထပ်မယ်လို့ထင်တာမင်းယူတာပဲသူမကမင်းထင်တာထက်ပိုပြီးအသိဉာဏ်ရှိတယ်ကွာဒေးဗ်ကပြောသည်ငါဒီယူလာကြီးတမင်ဖြစ်တာမင်္ဂလာဆောင်လက်ဖွဲ့ပစ္စည်းဖြစ်ပေးဖို့လို့ပြောရင်မင်းဘယ်လိုယူဆမလဲလင်းငါပြောသည်ဒေးမျက်နှာပြတ်သွားပုံကိုကြည့်ပြီးကျေနပ်နေဆက်သွားကြမယ်ကွာဒေးဗ်ကတူတောင်းစွာပြောသည်သူတို့သည်တဖြည်းဖြည်းရှောက်လာခဲ့ကြသည်ဒေးဗ်ကလိန်ကိုနောက်မှကြည့်စဉ်းစားနေသည်သူငါ့ကိုရန်စနေတာဟုတွေးနေ၏လိန်စကားကိုသူမယုံကြည်ပေလက်ထပ်ဖို့မပြောနဲ့စိတ်ဆက်ပွဲလုပ်သူကိုပဲသူမချားခဲ့ခြင်းသို့သောသူ့အတွက်စဉ်းစားစရာဖြစ်နေသည်ဖျားရှိကိုကြောင့်စင်မြင်မှအတူတွဲဆင်လာမည်လိန်နှင့်ဆယ်လီကိုမျက်စိနဲ့မြင်အောင်နေသည်တမမာလဲလိန်ဤစကားကိုသူမယုံမီဆယ်လီသည်လိန်ကိုအလွန်ရေးပေးမှတော့လူတိုင်းသိသည်မှောင်လာပြီကွာဒေးဗ်ကထပ်ပြောသည်မင်းစိတ်တုံနေပြီမဟုတ်လားလိန်ကရက်ပြီးမေးသည်မှောင်လာပြီလို့ပြောတာပါအားလို့တနေရာမှာစကားချသိနေပြီကွာလိန်ကပတ်ဝန်းကျင်ကိုလှည့်ကြည့်နေသည်နည်းနည်းဆက်တတ်ကြမယ်အဲ့မှာမနစ်ကငါစကားချခဲ့တဲ့နေရာရှိနေတယ်ကွာသူတို့ဆက်တက်ခဲ့ကြ၏မြေပြန့်၏ထင်းရှုပင်များပေါက်နေသောတောထဲသို့ရှောင်းလာကြ၏တေလူသက်သမားနဲ့တွေ့မင်းဘယ်လိုလုပ်လဲဟမ်လိန်ကလှည့်ပြီးမေးသည်ဘာမသိဘူးသူ့လှုပ်ရှားမှုကိုကြည့်ပြီးလှုပ်တင်တယ်လို့ထင်တာပဲသူ့အတွက်စုငွေထုတ်ထားလိမ့်မယ်လို့ငါထင်တယ်ကွာဖြစ်နိုင်ပါတယ်ဟိုလူကပြောသလို तू လည်းလူသက်ခဲ့ရင်ပေါ့ငါသူ့ကိုဖမ်းမယ်ကွာသူ့ကမကြောက်ဘူးငါသနာသူ့သနာထက်ကောင်းလိမ့်မယ်ကွာကားဘွားလူကတော့ဒီလူကယူနေတယ်လို့ပြောတာပဲအယူတရားကတမန်လူတွေထက်ပိုပြီးကြည်စံမခံနိုင်ပါဘူးကွာငါတော့မတွေ့ချင်ဒေးဗ်ကစပင်ကိုအုတ်ထုတ်အုတ်တို့လှန်သွင်းရင်ပြောသည်တော်ထဲမှာဘယ်ယူနေမှမတွေ့ချင်ဘူးကွာငရဲပဲတရားရောကတော့သူ့ကိုပြတ်တတ်မှာပဲကွာအဲ့လိုကိုချားလူတွေကလုံးမစေပေါ့ကွာသူတို့သည်တော်ထဲမှထွက်လာပြီးနောက်ရှေးလျသောမြက်ပင်များကိုဖြတ်၍ရှင်လျှောက်လာကြသည်ထိုချိန်မှပဲထိုလူကိုမြင်ကြ၏သူရက်သည်မြက်ပင်များပေါ်မှကြော်ထွက်နေတစ်ပင်တစ်ပင်လိုပဲငြိမ်သက်စွာရက်နေသည်သူ့ကိုဘလူးဟုခေါ်ခြင်းမှချဲ့ကားခေါ်ခြင်းမဟုတ်ပေသူ့ကိုယ်လုံးသည်အမှန်ပင်ကြီးထွားလာပေသည်သူ့ရက်မှမြင့်ပြီးဖြောင့်တန်းစွာရက်နေ၏သူတို့ကိုမြင်သောအခါပိုင်လက်ကိုကျူးကျော်ဝင်ရောက်လာသူများကိုမြင်ရသလိုဒေါသထွက်နေသူသည်
ကွက်လိုက်ဘဲဘဲတွင်ရက်နေလက်ထဲတွင်ရိုင်ဖယ်တစ်လက်ကိုကင်ထားသည်သူတို့သည်လူဘလူးကိုပြိုင်လူမြင်ကြ၏ခြေလန်းကိုချက်ချင်းရက်ပြီး၅စက္ကန့်မှစိုက်ကြည့်နေမည်သို့သောအချိန်အလွန်ကြာသည်ဟုထင်ရသည်ဖျားခဲ့ဒေးဗ်ကရေရွတ်သည်စိတ်အေးထားရောလိန်ကပြောရင်ဒရိုက်ဖယ်ကိုအသိမြင်သည်လူဘလူးကတနက်မြောက်ပြီးသူတို့ကိုစပစ်သည်တနက်တယ်မှာကျဲလောင်လာသည်ပြန်ကိုအောက်ဆိုင်ပြစ်သည်ဖြင့်ကြည်စံသည်သူတို့နီးမှမျက်ပင်များကိုဖျက်သွားသည်ထို့နောက်ဘလူးသည်ခြာကနေလှိမ့်ခြုံပုံများအတွင်းသို့ခုံဝင်သွားတော်၏မော်ဆိုးများကသူ့ကိုနောက်မှလိုက်ပြစ်ကြ၏ထို့နောက်မျက်ပင်များကိုဖျက်၍သူ့နောက်ကိုလိုက်ကြ၏သူ့ကိုထိသွားသလားကွာလိန်ကပဲလေထိမှမထိဘူးသူတို့သည်မျက်ပင်များချတွင်ထိုင်နေကြ၏ပတ်ဝန်းကျင်မှာတိတ်ဆိတ်နေ၏ငါတို့သူ့ကိုဖမ်းလို့ရမထင်လားလိန်ကတူတူမေးသည်မထင်ဘူးသူတနေရမှာရှိနေလိမ့်မထင်နဲ့ကွာမထင်ဘူးသူတနေရရမှာရှိနေလိမ့်မထင်နဲ့ကွာသူတနက်ပြကြွန့်ချင်မလို့မရဘူးကွာအေးဟုတ်တယ်တော်မှာတိတ်ဆိတ်နေရွှေလျားတံပေါ်လာသည်တော်တယ်ကြားနေကြအတံမျိုးမဟုတ်ဘူးသူဟိုမှာရှိနေတယ်ကွာလိန်ကလေးတံဖြစ်ပြောသည်မှောင်လာပြီဒေးဗ်ကပြောသည်ထိုခိုက်မှာပဲလိန်ကလှည့်ပြီးတနက်ဖြစ်ဖြစ်လိုက်သည်ထို့ကြောင့်ကဘာဦးတရဝါကြီးတကောင်ကဲ့သို့ခြုံချားမှထလာတော့ဘလူးသည်တော်ရဲသူပြန်ဆုပ်ဝင်သွားတော်သည်သူ့ကိုထိသွားပြီထင်တယ်ကွာလိန်ကပြောသည်လာလိုက်ရမယ်မရှိပြပြစီနေဒေးဗ်ကပြန်အောင်ပြောလိုက်သည်ဘလူးသည်တော်ရဲသူလှည့်မြန်စွာဝင်ပြေးသည်သူ့ကိုယ်လုံးမှာကြီးမားလုံးသဖြင့်တစ်ကိုင်းများနေပေမလို့ပဲငါသူ့ကိုတည်တည်ချာချာချိန်ပြစ်ခွင့်မရလိုက်ဘူးလိန်ကပြောသည်နောက်ဆုံးနေဘလူးသည်ပြေးရမှာရက်လိုက်တပင်များကြတော့ရက်နေတော့ဘလူးကိုသူတို့မြင်ကြရ၏ဘလူးသည်ရုတ်တရက်နောက်သို့လှည့်ပြီးတနက်ဖြစ်ဖြစ်သည်ကြီးစံမှာအပေါ်သို့ရောက်လာသည်ခေါင်းပေါ်မှာတိရွက်များကိုဖြတ်သွားသည်တိရွက်များကျွေကျလာသည်မုံဆိုးများကလည်းတနက်များဖြစ်ပြက်ခတ်ကြ၏ပေါင်နေသောတော်ရဲပဲတနက်တံများဆူညံနေတော့၏ထို့နောက်ဘလူးပြောက်သွားပြန်၏သူဒီနီးနားမှာပဲရှိနိုင်လေလိန်ကလေးတံဖြက်ပြောသည်ငါတို့လူခွဲပြီးသူ့ကိုလှန့်ကြမယ်ကွာမောင်နေပြီကွာဒေးဗ်ကပြောပြန်သည်မင်းဒီစကားကိုထပ်ပြောရင်ဆော့ဆော့စကားကိုငါထပ်ပြောရလိမ့်မယ်လိန်ကမောပန်းစွာတတ်ရှင်ပြောသည်ဒီကောင်ဒီလူတော့မပြောသေးဘူး။ဒေးဗ်ကတွေးနေ။သူတို့ဒီလူခွဲမျက်ပင်များကြားပဲအတံမကြောင်းသွားနေကြ၏။ရိုင်ဖယ်များကိုမောင်းထိန်ထားသည်။သူတို့ဒီစဝိုင်းပုံတနာရွေးရှားနေကြ၏။လိန်ကိုမမြင်ရတော့ပဲ။သို့သောတေးရွက်များပေါ်တွင်သူ့ရွေးရှားတံကိုတော့ကြားနေရ၏။ဒေးဗ်ဒီတစ်ကိုင်းများကိုအတံမကြောင်းဘေးသို့ဖယ်လိုက်သည်။သူစိတ်ထဲတွင်ဘလူးနဲ့နီးကပ်နေကြအောင်အလိုလိုသိနေသည်ပုံမနှေးကွေးစွာရွှေရှားနေရုတ်တရက်သူ့နောက်မှတေးရွက်ချောင်းများခက်ပြင်းပြင်းနင်းတံထွက်ပေါ်လာ၏သူလှည့်ကြည့်လိုက်သည်သူ့စီလာနေသောလူဘလူးကြီးကိုတွေ့ရသည်သူနှစ်ဖူးမှာမောက်ပြီးထိတ်ပြောင်နေတင်းငယ်ချင်းပြောင်းသောမျက်လုံးများမှာဒေါသအခုံများထွက်နေကိုပေါ်တယ်ကွက်များပါသောရှဲင်းကြီးကိုဝှက်ထားသည်ရည်သူနေသောလူသမားလူဘလူးကြီးကတစုံတရာလှမ်းပြောင်းရန်ကြိုးစားသေးသည်ဆိုဆိုနေရသောနှခမ်းများချမှမတဲကွဲသောအတံများထပ်ပေါ်လာသည်ဒေးဗ်ကချက်ချင်းတနက်ဖြစ်ပြစ်လိုက်သည်လူဘလူးကြီးသည်နာကျင်စွာအော်လိုက်သည်သူ့အော်တဲ့ကြောင့်ခေါင်းပေါ်မှတည့်ရများပင်လှုပ်ရှားသွားကြသည်လူဘလူးကြီးလက်မှရိုင်ဖယ်တနက်လွတ်ချသွား၏ထို့နောက်
နေပြင်ပေါ်တို့ဘိုင်းကနေလဲကျတည်ဆုံးသွားတော့လေအတန်းကြောင်တိတ်ဆိတ်သွားပြီးနောက်လိမ့်အတန်းထပ်ပေါ်လာ යි ဒိဗ်ဒိဗ်ဒီနှာခမ်းဆစ်ပြီးနောက်ရှေ့ကိုတို့၏လူဘလူးကြီးကိုကြည့်လိုက်တစ်ချက်ကြည့်ရုံဖြင့်သူတည်သွားပြီဖြစ်ကြောင်းကိုသိလိုက်သည်ထိုစဉ်မျက်ပြများကိုတို့၏သူစီလာနေသောလိမ့်အခြေတံကိုကြားလိုက်ရသည်ဒိဗ်ဒီလူဘလူးကြီး၏ရိုင်ဖယ်ကိုကောက်လိုက်သည်သူကောင်းတဲ့တွေမကောင်းသောအတွေ့များပေါ်ပေါက်လာသည်မျက်ပြင်များကြားတွင်ဝေး၍တနက်ဖြစ်ချိန်ထားလိုက်သည်မကြခင်လင်းရောက်လာ၏သူကိုယ်လုံးသည်တစ်ပင်များကြားမှပေါ်လာ၏ဒူထောက်ပြီးပြောင်းရှည်တနက်ဖြစ်သူ့ကိုချိန်ထားသောဒေးဗ်ကိုသူနောက်ဆုံးမြင်လိုက်ရ၏အော်ရန်တော်၎င်းသူ့ကိုယ်သူကာဝေးရန်တော်၎င်းအခွင့်အရေးမရရှာတော့ပါပြေးလာရဲ့အချိန်မတတ်နိုင်ပဲချိန်ထားသောရိုင်ဖယ်ပြောင်းကိုဝင်တိုးလေတော့သည်ထို့နောက်တော့သူတေဆုံးသွားလေတော့သည်ဒေးဗ်သည်ရေချက်ခင်းမဲ့စွာဖြင့်တောထဲတွင်လှည့်လည်နေခဲ့ရိုင်ဖယ်တနက်ကိုတော့ခြင်ထားသည်တခါတည်းကသူ့ဘာသာတယောက်တည်းစကားပြောနေပြီတခါတည်းကမျက်စိမှိတ်လမ်းလျှောက်နေမရဘူးတို့တစ်ခုခုနဲ့ဝင်တိုးမိပါပင်ချက်သွားခဲ့သည်သူတွင်းနေပြန်သည်ဒါလိုအပ်တယ်ငါလုပ်တယ်ဆယ်လူကေရဟုတ်လိမ့်နဲ့လက်ထက် तू ကပျော်ရွှင်မှာမဟုတ်ဒီလိုဖြစ်ငါမလိုလားဆိုတော့ဒါကြောင့်သူ့ကိုတိုက်အယူလူတက်တော့တိုက်ရတော့ငါခံစားကဘာကြီးကိုကောင်းကျိုးနဲ့ပျော်ရွှင်မှုပေးတဲ့လူကြောင့်ငါတတ်လိုက်သူဒီကြောက်ဆောင်တစ်ခုပေါ်တယ်လက်နှစ်ဖက်ပေါ်ခေါင်းတင်ပြီးနိုင်ပေါင်းများစွာထိုင်နေခဲ့ညသည်မောင်မဲတိတ်ဆိတ်နေသည်တခါတည်းကသူငိုရှိုက်မိထို့သောမဖြစ်အောင်သူစူးစမ်းချုပ်တည်သည်လိမ့်သည်လူကောင်းတယောက်မဟုတ်ကြောင်းဆယ်လီဘွားကိုစိတ်မချမ်းသာအောင်လုပ်မိကြောင်းသူသိထားသည်ဒီလိုမဖြစ်အောင်ငါတားဆီးရမှာပဲဟုသူတွေးနေသည်ယခုထို့သောမဖြစ်အောင်သူလှုပ်ခဲ့ပြီးချင်ပြီလိမ့်ကိုသူမဝုံးပါစူးစမ်းဆင်ခြင်ပြီးမှလိမ့်ကိုသူတတ်ခဲ့ခြင်းသာဖြစ်သည်သူထက်ကပြောနေမိပြန်သည်ငါသူ့ကိုမဘုံပါဘူးငါသူ့ကိုမဘုံပါဘူးထို့နောက်အာယုံချင်းရောက်လာ၏အရှိဘက်မိုးကောင်းကင်တွင်လင်းအာယုံပြုတ်တက်လာ၏ဒေးဗ်သည်တရက်ကိုကင်ပြီးလမ်းပေါ်တွင်ရှောက်လာခဲ့၏သူ့ခြေတံကိုသူကြားနေရသည်နာရခင်းလေပြီးမှလက်ဆက်အေးမြနေ၏သူနဘဲတွေကားအတီတီကားတံကိုသူမကြပဲအချိန်နေသောမျက်လုံးဆုံးဖြင့်သူလှမ်းကြည့်လိုက်သည်ဒေးဗ်လာဟိဟုတ်ရဲ့လားကားထဲတွေလူသုံးယောက်ထိုင်နေသည်သူမိတ်ဆွေများနဲ့အိမ်ကြီးချင်းများဖြစ်ကြသည်ခမကြပြီပြီလားဘာလဲဟာဒေးဗ်ကမိလိုက်သည်ကားပေါ်မှလူများသည်တယောက်ကိုတယောက်စိတ်မချမ်းမြေစွာကြည့်လိုက်ကြသည်အထက်ကြောင်မြည်သူမှစကားမပြောနိုင်ကြချင်ထို့နောက်အလဲမာထိုင်နေသူကပြောပြသည်ဒါပေမဲ့ရဲတပ်ဖွဲ့ကသူ့ကိုဖမ်းမိမှာပါစိတ်ဝင်ပါနဲ့သူပြေးလို့မလွတ်ပါဘူးကားမောင်းသူကပြောပြသည်သူမကြောင်ရိုက်တကောင်လိုပြန်တိုက်ခဲ့တယ်လူစုကသူမဖခင်ကိုချင်းချောင်းနေချိန်မှာလူစုစီအတင်းပြေးသွားတယ်လူစုကယူနေတာလက်ထဲမှာလည်းတနက်ကင်လာတယ်ဆယ်လီတင်ဆုံးရောက်တည်တော့အခါဒေးဗ်ယူသွားပြီဟုသူတို့ထင်ကြ၏အားလုံးကပဲဤသို့ထင်ကြသည်ပြင်းတဲ့ရဲတပ်ဝင်များရောက်လာသောအခါတွင်ဒေးဗ်ကသူတို့အားတောင်ပေါ်သို့ခေါ်သွားပြီးအလောင်းမြောက်ကိုပြသည်အဖြစ်အပျက်ကိုအမှန်တမ်းပြပြပြီးသူ့ကိုတတ်ဖို့ပြောသည်ဥပဒေအရသူတည်တံပေးခြင်းခံခဲ့ရသည်သူလာဖျားရှိခိုးကျောင်းထဲတွင်ဆယ်လီးမြေပုံနှင့်အနီးဆုံးနေရာတွင်မြုပ်နှံထားခဲ့ကြသည်နေ့တစ်နေ့တစ်ခုသောအချိန်တွင်တစ်ပင်အရိပ်သည်ထုံမြေပုံနှစ်ခုကြားတွင်ဆက်သွယ်ထားသောလမ်းကြောင်းတစ်ခုတည်းဖြစ်ပေါ်လေရှိကြောင်းသူတို့ကတင့်အားပြောပြလိမ့်မည်သာဖြစ်သည်2 Henderson a gale by Stanley George